Hello，不干哈没干的，就是吧嘞，今天茉莉垮没，我让我们删了。滴滴滴，他的已经垮没了，就刚一样，LED 的，他垮比较好吧，比那他们。牛，在哪里也下来？哪里配？在哪里他们？哪里呀？对面超的有啥没？木啊，没老路啊，已经垮他比马边马边，边马边超他来着，边马他里面了。ตาเลียที่กองอ่ะพานในเรื่องมันดีที่กองอ่ะที่เขาบอกเจ้าสิงในนั้นดีเจ้าสิงเนี่ยอันนี้เขาบอกว่าเออตัวแต่ถ้าโปรเลสเตียนเตียวมาอ่ะมาตัวจีมั้งที่กองเอ๊ะพี่มาจีมั้งยาวลงหมู่เบี้ยนี่ไปดูสักกว่าในนั้นดีหรอที่กองอ่ะคีฮัลโหลบุกาไม่กันดีจูซูบาร์ที่ในมูรินในความเมย์สบายหรอมั้งเซนอันนี้เนาะมัวควายก็สั่นในที่ต้องพูดเราควายไปไว้ที่ต้องคุณลองควาบีวาบีใช้ภูมิว่ะอ่ะที่ต้องควาเราบุควายเต็มป่าเราตาลิสักควาอะไรตาลิอ่ะได้ปีว่ามันชอบดีนั่นสัตว์ดีไหนมาปีดีว่ามันนั่นสัตว์ดีไหนเปลี่ยนทางแล้วเจ้าจีมูรีเปลี่ยนโตมันดูอะไรที่ชิลลี่อ่ะจังอ่ะจังบ้าอ่ะจังตาลิเอียนหลานเลยช่วยใจในขยันอย่างไหนดิมีพี่ลูกชิ้นอะไรที่มีทุเรียนลูกชิ้นตัวหลานเลยเทมป่าเลยจะเอาเรียนดิจะใช้อย่างภาษาลูกชิ้นที่ช่วยขยันดิขยันสระรูปแบบไรอะสันเนี่ยขยันนี่ว่าดีตัวนี้ดูหลาช่วยเนี่ยหลาละขยันช่วยดีเนี่ยหลาจะปีจะดีกับยาไปไหมนั่นสัตว์ลีนายมาเปียมันเราดูแต่ไม่ควาบิลูชินนั่นสัตว์ลีนายมันเปียเป็นในควาบิลูชินนี่อูปงมาเปียเอาเนาะอ่ะพี่มาหมูควาบิลูชินเนี่ยนี่ตูปงเจ้าเปียแล้วมาขยันนี่ในช่วยใจนี่เนี่ยยันหลาขยันในช่วยใจมาหูเป็นมวยใจเทไปหลาบางส่วนยาวทุเรียนลูชินลูชินตัวนี้ดูหลาว่ะเลยปีเย็นพักควาเอาดีวันตะลงแจงแค่ดีวันตะลงจังแค่มาละวันตะลงปีโฟโต้สแตนดี้ที่รู้ว่าในเมรีเนี่ยโฟโต้สแตนดี้ตอนนี้ในจ่าเลยตอนนี้ตัวอัดดีนมิวตัวอัดไทยง่ายดีนมิวตัวอัดไทยมาอัดไทยมาในเนรีเราไล่ดูเชียงยาวดีไหมที่รู้เต็นไรดาวน์เนาะที่รู้ลิเต็นไรดาที่รู้เต็มเยอะเชียงสบายว่ามาเท่าหนาวเนาะสบายว่ามาเท่าเนี่ยสบายว่ามาเท่าพี่แม่ที่รู้ลิโฟว่าบอกสแตนหนูอยู่สบายมาทำนะบ่เนาะแต่ดีเอ๊ะดีดีว่าหมูดีว่ากะทรีดีดีแต่ดีอ่ะไปทำเอาสองหมูเราทานสองหมูดีคุมน้ำดีตู้หมูตาตัวเก่าเลยมั้ยในดีสวยอะเก่าเนี่ยแต่คนนี้ตะคุ่มมาตู่ตะคุ่มเนี่ยตะคุ่มหมูตาเลยมาตู่กงนายใหญ่ดีแค่ไม่หมูดีมีอยู่สองชิ้นแต่เราทรีดีหมูยาเราอ่ะพี่น้องตีตาหมาเลยฟังส่วนตัวในดีสวยอะเราพี่ว่าดีชิ้นเลยเฮ้ลิมคูดอ่ะพี่มาวักลีเนี่ยจีนามะดินะเนี่ยจีรู้ชื่อนามะถ้าหูช่วยใช้เนี่ยขยายอย่างปูนี้ค่ะดิเนี่ยว่าพี่ยองพี่ดีเลิกทาแล้วเนาะยองพี่ดีเลิกทาแล้วน้องว่าต้องเจดีใช่ไหมถ้าอเป็กหูถ้าอจีถ้าดีอเป็กพี่เจดีกองนาเจดีกองนาพี่เจดีปานายี่เนี่ยเดี๋ยวจิ้วแม่นาดิถ้าดีกะถ้าดีอะไรวัดไปที่กองก็ดีอันนี้จุดเลยเนี่ยถ้าหลังแค่ถ้าหลังแค่เขามาเต็มเนี่ยวัดเลยอ่ะเขามาเต็มนี่เด้งเขามาเต็มนี่เด้งเฮ้ยตาลีอะไรเชื่อเสียเลยดีมากตาลีเชื่อเสียเลยโอเคเดี๋ยววันหน้าเก่าเย่ไปดูชิ้นเต็มดีไปก็รอบุคคลได้เทมาได้ไปบุคคลถ้าเดียวกันก็หวานเทถ่านคลีเชจุยคลีเชจุยเทถ่านแต่ยาลงหนูเบี้ยนี่ความที่เบี้ยนี่พี่ว่ามันน้ำดีดูนี่อ่ะอันนี้เนี่ยเขามาเด็ดมาตาลีอะจีดิอันบาลีเนี่ยอันบาเนี่ยสีเทรนเนอร์บอลนั่นเนี่ยยังเซบิโอเลยค่ะละที่กองการเตดีเบรดี้ที่กองการจะเราฟงสแตนดี้ลงมาตัวฟงสแตนตู้ฟงสแตนไปยังอยู่ตรงนี้ฟงสแตนดี้ลงมาที่กองการเราสามารถมาเป่าได้มุ้งก็เลยได้ไปเนี่ยตู้ฟงสแตนขนาดนี้เป็นชาเราไหมตาลีกะมาละเฮ้ยจีสุดละมาวะทีฟงสแตนดี้เนี่ยบ่เนาะทีฟงสแตนดี้ติ้งมาชาวติดูเจมาขวาติวเนาะทีมาทีนู้นมีสแตนจิมาบ่เนาะทีเจ้าเมียนแลนด์เบียวทีนู้นมีเจ้าเมียนแลนด์เบียวอักแกนเนี่ยมาสแตนสแตนดี้จิมาถ้าเราไม่ขวาติวเนาะปีโดปากขวาเองเก่าเหมือนเลยจะไปอะไรเนี่ยโชว์นี้เลยทีอะไรขวาเลยทีอะแอนนิเวอร์สตี้ติ๊กเลยเนี่ยดูมีอะไรมีอะไรรู้ไรเด้ออาจ่าอาจ่าตาลีอะที่มาตาลีเอ้ปีโดชิ้นทีเก่าดีตอนนี้น่าเลยจ้ะน่า
လိုက်တာဒါလေးကဒီလိုမျိုးလေးတင်တာပါเนาะဒီလိုဖုန်းဒီလို stand နေတင်တာပါเนาะ anniversary တင်နေချစ်စရာလေးဒါလေးကအပြာရောင်အကြည်လေးအပြင်မှာပူလာတယ်အရာမှအခုကညမှာကြည်ရဲ့ video ရိုက်တာဆိုတော့နည်းနည်းအမောင်နည်းနည်းကြာတော့လေတိတ်ပြီးတော့သူ့ရဲ့ color မထွက်ဘူးတော်တော်လာရတော့เนาะဒါလေးကတော့ဒီပေးပေးမှခဏထားလိုက်မယ်မဆန့်ဖြစ်နေပစ္စည်းတွေမဆန့်ပြီးလို့ရှိရင် black pink လိုမျိုး black ရယ်အပန်းရောင်ရယ်အမဲရောင်ရယ်လောက်ထားတယ်ပါမုံခွက်ကလေးဒါမဲ့တော့ကာလာရောတယ်။တော့ကာလာရောတယ်။ဒါတော့ဒီပါမုံဒူးထူတာဆိုတော့လीဒူးဒူးထူရဲ့ဒီလိုမျိုးဇောင်းနဲ့တဲ့ဟာဆိုတော့ဒီကာလာပြေးလေးကနည်းနည်းလေးလောက်ရခက်တယ်။ဒီလိုမျိုးပုံစံဆိုလို့ရှိရင်တော့ဒီမှာနှစ်ရောင်လောက်လို့ရတယ်ပေါ့နော်။ဒီကကာလာပြေးကျဲထိန်းချုပ်လို့မရအောင်ဒီကာလာပြေးလေးကဒါလေးတိတ်မချောက်သေးဘူး။ဒါလေးတိတ်မချောက်သေးဘူး။တိတ်မချောက်သေးဘူး။ဒါမဲ့ကျဲအဲ့မူလေးလို့လို့တိတ်မချောက်သေးဘူး။မှာပါ။နားတေးဟမ်းမိဆိုတော့လေ 100% error ကင်းတာတော့မဖြစ်နိုင်အနေနဲ့အများ error တော့ရှိရနော်အနေနဲ့အများ error ရှိပါလေဒီကောင်လေးကလေအဲ့ CV ထဲမှာ make up set လုပ်မှာသူက make up set လုပ်မှာနည်းနည်းခွာရတော့ခက်တယ်ဒါပေမဲ့တတိထားပြီးခွာတတိထားပြီးခွာမင်းနည်းနည်းလေးခွာရခက်ပါတယ်တတိထားပြီးခွာတတိထားပြီးခွာမင်းမာဟေးလိုက်တော့ကြည့်ပေးလိုက်မယ်နော်ဒါတိတ်မချောက်တည်နော်အဲ့ဒီတိတ်မချောက်တည်ပဲနေလို့ရှိလို့ရှိရင်မို့အပြင်ရောက်လို့ရှိလို့ရှိရင်နည်းနည်းလေးထိန်ပြီးတော့မှသွားဒီလိုမျိုးလုံးဝပြင်းကြီးစပွဲလို့ဘာလို့မှလုပ်မဖြစ်ဘူးခွေးချရတယ်ခွာရနည်းရှုပ်ညာရောခွာရရှုပ်ဒါလေးပါဒါလေးလေးမိတ်ကဆက်ပဲသွားတစ်ဆက်လုံးမှာယုံခွက်ရဲ့မိတ်ကဆက်ရဲ့တစ်ဆက်လုံးမှာဒါတစ်ဆက်လုံးမှာဒီရေပြတ်တော့အေးအရေးပြန်မတော့မင်းနဲ့ခွာကြည့်မယ်ရမှာဒီဒါကလာရတော့အမဲရေရွှေဆိုင်ရေပြီးလို့ရှိရင်အပန်းရောင်ရေပန်းရောင်ကိုမှပေးပြီးပြင်လို့ထားတာအဲ့မရဘူးမရဘူးအရက်ပြန်တော့မှရမယ်မရဘူးအရက်ပြန်တော့မှရတာမင်းမရလို့ဘာဖြစ်သွားအာနားရရနေနေตั๋วพี่ทิชชู่ยากอ่ะตั๋วพี่ตั๋วพี่ด่ายังขวาขัดเลยหมูมาลูกวายขัดเลยขวายามาเลยยาพี่ทักยาพี่ล่ะเลยเนาะแลดแอปเนาะตั๋วซาวสุดรอดิตั๋วปิญญีมาหมดแต่ตั๋วซาวสุดรอดิแล้วก็ชื่อအမေကျအယောင်ကလာလေးတော့နည်းနည်းလေးဒီလိုမျိုးရှိပ်ပြည်လေးဖြစ်အောင်လောက်ထားလိုက်ပြီးတော့သူနဲ့ဆက်မဲ့ဟာကုန်လိုက်လားဒါရေဟုတ်တယ်ဆက်ဒါရေတစ်ဆက်ပါဒါလေးဆက်ပြလို့ရှိရင်နောက်နေ့ကျရင်ကျင်းမှုပြန်မှခွာပြပေးမယ်နော်ရှာပြီဒါကတော့ black နဲ့ pink နဲ့ the series ပေါ့နော်ဒီလိုမျိုး the series ပြီးအောက်ခံပန်းလေးနဲ့ဒါလေးပဲထည့်မှာသူကရပြီအဲ့ဆိုရင်ကျင်းပြီးမှတစ်ချက်ထားလိုက်မယ်နော်နေရာကဒီနေ့နည်းနည်းလေးညားနေပြီတော့နည်းနည်းလေးမဆန့်ချင်ဘူးပြောရှင်ခရမ်းရောင်ရှိတယ်ကူဒီကောင်လေးကဒီဘက်နာမှာထားလိုက်မယ်ဒီခွေးချရလေးကခဏလေးဒီခွေးချရလေးကဟိုဘက်ခဏထားလိုက်ဒီရပြီဒီကောင်လေးဒီကောင်လေးကတော့ပျော့တယ်ဆိုတော့မခွာတော့ပါဘူးမင်းမင်းလေးဖြစ်သွားအောင်ခင်အရက်ပြက်လေးပဲထည့်လိုက်ပါမယ်မဟုတ်ရင်မူခွာရခက်တယ်လေနော်အရက်ပြန်ထည့်တော့နည်းနည်းလေးမူခွာရနည်းနည်းလို့ဟမ်ဒန်ဒန်ဒီကောင်ကဒီကိုခုနခွာလေအမဲအောင်ဒီဇိုင်းလည်းမတူဒါဒီဇိုင်းတော့တူအရှိဒါလက်တစ်ဟိုကလက်ဟောင်းခုနအောင်ခွာလေဟာလက်ဟောင်းဖြည်းချင်းခွာဒီနေ့ဗီဒီယိုလည်းနည်းနည်းရှိမယ်နော်ဒီနေ့ဗီဒီယိုလည်းနည်းနည်းရှိမယ်ဒါကခရဲရောင်နဲ့ရှိပ်ပြီးဒီဇိုင်းလေးဒါကရှိပ်ပြီးဒီဇိုင်းလေးမှာရှိပ်ပြီးဒီဇိုင်းလေးဒါလေးဒီလိုရှိပ်ပြီးကွာနုနဲ့အရင်နဲ့အဲ့လိုအဖြူလေးနဲ့ရှိပ်ပြီးဒါမဲ့တစ်ခေါက်နဲ့တစ်ခေါက်လှုပ်ထွက်လာခြင်းမတူလို့ရှိရင်နောက်တစ်ခုကကြတော့ယုံခွတ်ယုံခွတ်အတက်ကလေးယုံခွတ်ညာဒါကဟိုဘာဖြစ်လို့ဘယ်လိုပြောမလဲအိုးတရားခါသွားမှဆိုလို့ထိန်းထားတာဟမ်းမိတ်ဆိုတော့လေအဲ့ဒါဖြစ်လို့ရှိရင်လည်းကိုယ့်ဘက်ကကိုနီးလန်းရှာပြီးတော့လောက်ရတယ်နီးလန်းရှာပြီးတော့လေအဲ့ဒါမဖြစ်အောင်နီးလန်းရှာပြီးတော့လောက်ရတယ်မိုးကအမေအကုန်လုံးနီးပါတော့လေ perfect မဖြစ်ဘူးအဲ့ဒါထိန်းထားတာဒါလေးကကလုတ်လေးနဲ့တွားသူ့ကနုတ်ကတော်တော်လာတယ်မှာကနုတ်လည်းလာတယ် quality လည်းတော်တော်ကောင်းတယ်တော်လာတယ်ဒီကနုတ်လေးဒီမှာပါကနုတ်လေးဒါယုံခွက်လေးသူ့ရဲ့ယုံခွက်ရဲ့အထင်းအားဟာလည်းတော်တော်နည်းနည်းခုံခုံလေးကွယ်ဘင်းကြီးမဟုတ်ပဲနဲ့လုံးလေးလာတယ်လုံးလေးလာတယ်ဒါသူ့ရဲ့ဖုံးလေးဒါသူ့ရဲ့ဖုံးလေး
ดีนะหาเนี่ยเจ๊ก็เป็นสาเปียมาเนาะถ้าตัวอ่ะพองดิดีมั้ยป่ะตัวอ่ะพองดิตัวอ่ะพองเนี่ยคร้างปုံแซ่ดิดีมั้ยคร้างปုံแซ่ดิเอ๊ะชื่อเสียงนี่ดีมั้ยป่ะคร้างปုံแซ่ดินะเมคอัพเสร็จพี่รู้สิงนักคันนี่เทเลบ็อกซ์นักคันนี่บัสส่งเนาะบัสส่งเทเลบ็อกซ์กูอะเจ๊ต้วยไปไล่ดิตัวนักคันนี่ไจ้ตัวอยู่ปုံหมอกป่ะหาเลยดาเมอะสิงพี่ตัวเจ๊กูออร่าอัดหาแล้วจิงอะติดเนี่ยลงไปไล่บัสส่งนี่ป่ะเนาะอกုံลงแท้อ่ะอะสิงพี่ว่ะလေးလေးအရက်ပြန်လေးနဲ့ပြန်မယ်ချူတူရေလုတ်တဲ့ဗီဒီယိုလေးတွေကအချိန်ရိုက်တော့မအားလို့နောက်ပိုင်းအာအော်လာလေးတွေနည်းနည်းလေးနိုင်သွားလို့ရှိရင်ချူတူရေဗီဒီယိုလေးတွေရိုက်ပြပေးမယ်နော်ဒါလေးရေဒါလေးကနည်းနည်းခွာရခက်တယ်ဒါမင်းခွာပြီးတော့ထွက်လာရင်ထွက်လာတဲ့ဒီဇိုင်းလေးတော်တော်မှတ်တယ်ဒါမင်းဒီတိုင်းနည်းနည်းပြန်ပေးပါဦးချက်ဒီနားလေးဒီပါပြန်ပေးဘယ်လိုဖြစ်လို့အမေတိတ်တော့မယ်ရှိတယ်များအားနေတုံးပြီးအားနေရပြီထွက်လာပြီနောက်နောက်ခုပဲကျတော့တယ်ထွက်ပြီထွက်ပြီထွက်ပြီဒါမယ့်ဒီလိုမျိုးလုပ်တဲ့အချိန်တတိထားနော်မိုးပြဲမယ်နော်တတိတော့ထားမိုးပြဲမယ်もうラビ。あ、ほら。やりやん。ほら、やっと倒れたの。誰やったの。やり。ラビや、とえの、ラで、だめめ、壊やら、とと勝って。だりえ、地缸りえ、地缸りや、さ。だ、さ。ちょっと奥観にね、だ、さろうわ。まな偏じゃるし、さびるし、壊びめな。ဆက်ပြီးလာဟဲ့ကြည်ကြည်ပြန်လာခွာပြမင်းဒါလေးဆိုခုံများခွာထားတာတဆက်ပြီးပါတယ်ဒါလေးကအသေးလေးဒါလေးကပန်းပွင့်လေးရှိရေနော်ပန်းပွင့်ရေအသေးပုံရေလေးတောင်ရေဟုတ်တယ်နော်ဒီခွက်လေးတေးလေးကမီနီလေးဒါလေးဆိုဟိုဟာတောက်တော်ကြီးခွက်လို့ရတယ်တောက်တော်ကြီးခွက်သုံးခွက်လို့ပါလို့နော်ဟောက်ခံနေဘန်းလေးနဲ့ပေါ့နော်ဘန်းလေးနဲ့နေဝင်အောင်လုပ်ရမယ်အားမဆိုင်နိုင်တော့ဟိုတက်ဒီတော့ရေကုန်ခရမ်းရောင်ဒီရဲ့ပိုင်းခရမ်းရောင်လို့ဖြစ်တာများကစားမာတွေလည်းခရမ်းဒီနေ့လည်းခရမ်းဆက်လို့ပါဟုတ်နော်ခရမ်းများတယ်ခရမ်းနေများတယ်ချက်တစ်ခါတိုင်းစိတ်မရှိရင်ကကြည်နေညပလိုက်တူဟာဒါစိတ်မရှိစိတ်မရှိတော့နော်စိတ်မရှိတော့နော်ဟုတ်နော်လေအရင်မာတယ်အားဖြင့်တစ်ခုတစ်ခုလှုပ်ထွက်လာတာတော်အားတော်အချိန်ပေးပြီးတော့လှုပ်ထွက်ရတယ်ဒါဆိုလို့ရှိရင်နှစ်ရက်那也弄吧哈我要你脱皮看完哈完你脱皮那哈白弄吧嘿脱了吧出一张片的你脱皮蹦别端你的哟压皮ပုံပြသွားပြီအသေးပုံပြသွားပြီပုံပြန်ဖော်လာအောင်အေးရတာပြီမအကုံမချောက်တည်လို့ဒါဝိုင်းဝိုင်းလေးနော်ဒါအကုံမချောက်တည်လို့ခွာရှင်စုံးနဲ့ခွာလက်တက်တမလေးက24နာရီပြီးမှခွာနော်အေးဝိုင်းဝိုင်းလေးဖြစ်သွားပြီဒါလေးကမီနီဆက်ကလေးပါချွေးတော်ပြန်ပူလာပြီကဲပြီးတော့ခွာအောင်ပြီးတော့ပန်းပွင့်နေပွင့်ဒါကတော့လွယ်တယ်ဒါကတော့လွယ်တယ်ဒါလေးကပန်းပွင့်နေဒါကလွယ်တယ်ကအင်းဘာပေါ်နေဒီဟာဟမ်းမိတ်မို့လို့ဈေးလည်းများတယ်ဟမ်းမိတ်မို့ဒါက error တက်ပါတယ်ဒါ error တက်ပါဟမ်းမိတ်မို့ဆိုရင်ဈေးလည်းများတယ်အတုံးလည်းခံတယ်အတုံးလည်းခံတယ်ပျော့လည်းပျော့တယ်ဈေးလည်းကြီးလာလည်းလာတယ်ဒီလေးလည်းကြတယ်ဒါလည်းဟမ်းမိတ်မို့လေးပါပြီးရင်ကြာရှိ reason လောက်တာကြာရှိအရေးအတွက်လည်းနည်းနည်းများများလုပ်လို့ရတယ်ကွန်ပျူတာရိုက်မို့ဆိုလို့ရှိရင်ဥမာ5ချိန်6ချိန်လောက်သုံးရတယ်ဟမ်းမိတ်မို့က10ချိန်လောက်သုံးရတယ်ဟဲ့အဲ့လိုမျိုးလေးကွာတယ်ပြီးထွက်လာတဲ့ effect ကလည်းကွာတယ်ကဲပြီးပြီးဆိုတော့ဒီအသေးနှခုဒါလေးကတော့ပုံရဲ့အရေးလေးနဲ့ရှိတ်ပြေးလေးလုပ်လိုက်တာပေါ့နော်ပုံရဲ့အရေးလေးနဲ့အရင်ဒီမှာအနီရောင်တခြားလုံးလေးကြီးနေရတယ်နော်ဒီကောင်ကစတော့ကကြတော့အကြီးပဲရှိတော့တယ်နော်ဒီလိုနှခုအကြီးနှစ်လိုင်းစလုံးအကြီးဟာပဲရှိတော့မယ်ဒီလိုမျိုးတစ်ခုအကြီးတစ်ခုမတ်ကကုန်ပါပြီဒါလေးကအကြီးကမမဆိုလို့အမြင်လိုက်မှာဟောဗီဒီယိုထဲမှာအောင်ရှင်းပြပြတာမဟုတ်ဆိုလို့ရှိရင်ခဏနေကြရင်ကိုလက်ထည့်ရောက်လို့ရှိရင်ဘာလို့မတူပါလဲဖြစ်မှာဆိုလို့
โอเคพี่ลูกชิ้นแล้วพี่กูค่ะปลาควายเอาเลยสอที่มันนิ่งทับเลยตาลีอาปักลีลีไอเลวินที่มาสวยเลยค่ะเนาะนั่นฟงน้ำมันเทชในใหญ่ฟงน้ำมันเทชในใหญ่ที่ดูเอาวายเอาลีที่ดูแป้งเอาลีบ่เนาะตาลีอาหน้าทับหลุดหายในเย่ตาลีอาเนี่ยได้กอบไปเลยเนี่ยที่สามมันติดมาตาลีตาลีอาอยากเทมามาสุดเลยเจ้าปอมาเต็มไอ้ดอกเลยเยอะไปพี่ตัวถ้าก็ฟงน้ำมันเทในใหญ่เดี๋ยวมันตัวฟงน้ำมันเทอะมาละไอ้หรอไอ้รับพี่ตายไอ้หรอติดกันอีกเดือนหรือว่าเราไปเจ้าสุนัขเต็มอ่ะคุณรู้ยออาสุรตาลีกะคนน่ะคนน่ะห่างกะเอราตัดต่อไปพุ่งน่ะแม่แจงเกียนะติดเปลี่ยนลูกไปเลยอ่ะอาจารย์ที่หาลีแล้วส่องเทปไปเลยไหมน้องดีกัสเตอร์มาแต่ขาในวิดีโอได้มาว่าแต่ขาในเทปเดี๋ยวไปเลยแล้วส่องมาเทปไปเลยจีซูมย้ายเต็มมาเลยอะลูกเอ๋กูว่าอะลูกอยู่เอ๋เซียนมาเอ๊ะตาลีรอเลยจ้ะชื่อเสียลีวะชื่อเสียลีจีลีชื่อเสียลีตาอาจารย์พี่นี่เฉยเทปเลยจ้ะจีลีอ่ะชื่อเสียลีဒါကကြည်ကီချင်းလေးကီချင်းလေးလေးလက်ဆောင်လုပ်ပြီးတော့ထည့်ပြရပါတော့နည်းနည်းကုန်ပါလို့ဒါပေမဲ့အရှိအဟာလေးကမကုန်သေးဘူးအခုကုန်တော့မှာလို့ကြည်ကျိုးတင်ပင်စင်ထားပါတော့မဟုတ်ခဏနေလေးနေရလေးခဏနာပြီးမှတယ်ကျိုးတင်ပင်စင်ထားနော်ချစ်စရာလေးဒီနေ့ခင်မောက်ကတော့နည်းနည်းလေးအဆင်ပြေလို့ပဲဒါပေမဲ့ဒါလေးပြီးသွားလို့ရှိရင်နောက်ဒီဇိုင်းတစ်မျိုးကျေလုပ်ပြီးမယ်နော်ပြီးတော့ဖက်ချန်တူအော်ဒီမှာဒါလေးကပူနေရဲ့ကာလာဆန်လေးနဲ့လုပ်ထားတာဒါကီချင်းလေးပူနေရဲ့ကာလာဆန်လေးဒီဖုန်းကပါလေးလုပ်တော့ကဆလုံးကြီးလို့ပြောတာပုံရင်းကလာဆက်ဒါလေးကကျဲလက်ဆောင်ပေးတယ်လက်ဆောင်ပေးမယ်ဒါလေးကဘယ်လိုလက်ဆောင်ပေးမလဲဆိုတော့ဟိုကဟိုလက်ဆောင်ပါနော်ဟိုကပါမထားတဲ့ဒီမှလေးတို့လက်ဆောင်ပေးလိုက်မယ်နော်ပြီးတော့ပါကြနေတယ်ပြီးတော့ဒါလေးဒီအနည်းအောင်လေးနောက်ပိုင်းလေးပလင်းပြပါထည့်ရတာအရန်ကြာလို့လေနောက်ပိုင်းကျဲဒီလိုကလာဒီလိုပယုတ်ပယုတ်นุ่นๆยั่วๆเจลลี่ตรงนี้หลุมอยู่หลุมอย่างนี้นี่เจแท้ไปมั้ยเนาะโหบลิ้งอ่ะนี่ตลอดๆอัจฉริงกုံดูแต่แม้บลิ้งหลุชินเนี่ยสมมุติว่าชินเนี่ยบลิ้งนี่ลงไปป่ะมั้ยบลิ้งอ่ะ3ยัดตองลงอ่ะเลยพี่ไอ้บลิ้งไปป่ะโหญက်ပြီးတော့ตัดอ่ะเลยพี่ตะนี่กုံกုံนี่ตะยัดไปอ่ะแค่แต่จ้ะเจดีรอบไปออร่านี้เนี่ยอ่ะตึกပြီးတော့หัวมันผิดတော့หลุนี่อ่ะทีโลမျိုးกาลานี้วันกาลานี้นี่เจลงไปมั้ยทีโลเคลดานี้นี่แท้ไปแล้วดาล่าจ้ะတော့เจดีปုံสันนี่ป่ะเนาะดานี่ก็တော့คัสตอมเตรียมมาหาหลุเจลงไปผิดอ่ะลงไปပြီးတော့แฮนจုံนี่กูคัสตอมนี่ลาပြီးော့ปูซาล่ะยะล่ะหลุအမ်မပလင်းလေးလုပ်ချင်တယ်ဆိုလည်းကြည့်ပလင်းလေးလုပ်ပေးပါမယ်ပလင်းလေးလုပ်ချင်တယ်ပလင်းလေးလုပ်ပေးပါမယ်ဒီလိုမျိုး3 3 3 3 3ကတ်လုပ်လို့ရှိရင်တတိကုန်ကုန်ပါလေအချိန်အရင်ပေးရလို့အဲ့လိုမျိုးဆိုလို့ရှိရင်ကတ်စတမာအားနာလို့အရင်စောင့်ရလို့ဒါလေးကအနေကျေးတွေတုံးနေပြီးရင်ကျန်ဒါလေးပုံပြန်တင်ပေးမယ်ဒါလေးနေတွဲထားတဲ့ဟိုဟာခွေးချီရလေးတွေကီချင်းလေးတွေပြည့်ပုံတင်ပေးမယ်လာတယ်ဒီလိုကာလာလေးနေတယ်ပေါ့နော်ပလင်းလေးလာတယ်ဒီလိုကာလာလေးလာတယ်လို့အကြောင်းလာကြတာပါအမေနဲ့ကြတော့ဟိုကပေါ့အပြင်ကျောထူလို့ရမှာဆိုပြီးတော့တောင်းဆိုကြရပေါ့မရတော့လဲပလင်းလုပ်ပြီးမယ်နော်ပလင်းလေးလုပ်ပြီးမယ်ဒါဒီမူလေးကတော့ stock ကုန်သွားပြီနော်ပြန်ရလို့ရှိရင်အကျဲ page မှာတင်ပြီးမယ်တော်ကြနေကြရင်အကုန်ကုန်ဖြစ်နေမှာဆိုတော့ stock ကတော့ကုန်သွားပြီအရှိတစ်ခေါက်ကရောက်ထားတယ်အဲ့ရှိတစ်ခေါက်ရောက်တာကိုထပ်ကုန်မှာထပ်ရလို့ရှိရင်အကျဲ page မှာပြန်တင်ပြီးမယ်နော်ဒါရေဩဒါကပါတူတယ်ဒါတူထဲရောခဲကြမယ်โอเคเจ๋งจริงๆเนี่ยชิสยาลีดาลีกะอช้อตัดท้ายเนี่ยหัวเพลย์ลิสต์หมู่นี้ป่ะดากะเอราဖြစ်တယ်လို့မထင်နဲ့เนาะဒါအကွက်ရှိတယ်ဒီအช้อตัดတဲ့ group อ่ะနေကြရောင်းပြီးမယ်เนาะကြဲဘူးလေးတတိလေးလုတ်ပြီးတော့ထုတ်ပြီးရောင်းမယ်သူဘူးอ่ะအရင်ချင်းနေတော့ customer တွေ300အဆင်မပြီးတော့လေကြဲဒီလိုမျိုးဘူးလေးနေဖြစ်ပြီးမပြောပါဘူးဒီလိုဘူးလေးနေခွက်ခွဲပြီးတော့လုတ်ပြီးမဟုတ်တစ်ခေါက်တစ်ခေါက်သုံးလို့ရှိရင်အများကြီးမလို့လေဒီမှာအပေါ်ရန်ကိုတုတ်ယူမယ်ဆိုတော့လာအဲ့ဒီကိုရောင်းလို့ရှိရင်တော့ page မှာထုတ်ပေးမယ်ဒီအချောတက်တဲ့group ကလေဒီမှာပါ Okay ဟုတ်တယ်လားဒါတော့အရှိမလဲစာသားထည့်ပြီးရောကြည့်ဒီတိုင်းမကတ်တော့ဒီအပေါ်ကနေတက်ရတလွာလောင်းလိုက်တယ်ပြီးတော့ဘေးလေးလေ error မတက်ဘူးအဲ့ glue တုတ်ထားလို့ရှိရင်6ပါလို့ရှိရင်ပြောရမယ်ဆိုကို reason မတင်ချင်တဲ့နေရာလေးအကုန်တုတ်ထားလိုက်အဲ့ဆိုလို့ရှိရင်6ပါဒီလိုခွေးချီရလေးကအစားလုပ်လို့ရတယ်ဒါပေမဲ့မလုပ်ဘူးအရန်ခတ်လို့ခွေးချီရကြတော့လေအားကြောင့်ပြီးလို့ရှိရင်ဒါကချက်ကျူလေးလေးပါချက်ကျူလေးတွေเนาะချက်ကျူလေးတွေချက်ကျူလေးဒါမင်းလိုလို့ရရမှာထားလို့လို့ရပြီမလားအဲเนาะချက်ကျူလေးတွေဘယ်သူချက်ကျူလေးတွေချက်ကျူလေးတွေပေါ့เนาะအမတ်တကယ်ချက်ကျူလေးတွေနေချင်းအမတ်တရားကိုကတ်စတမာလေးနံပါတ်လေးရင်းနေနှိမ့်ထက်လေးနေနောက်ပိုင်းဒီချက်ကျူရလေးဟိုကဆက်လုံးအသေးလေးရင်းနေလုတ်ပြီမယ်เนาะအကြီးရကြတော့လေဟိုကတ်စတမာတောင်းဆိုမှာဒါချက်လုတ်ပြီမယ်เนาะဒါကဘာမှမပါပဲဟာဘေးသားလေးအကျအချောတက်ရမယ်ဒါလေးကပင့်ကာလာလေးနေနည်းနည်းပြပြလေးမှာနေနေအောင်တွားကြည့်အရင်ကြည့်တော့လေကာလာတော့မထွက်ချင်အဲ့ဒီကစပင်းပါပါတယ်စပင်းလေးနဲ့ပါဘေဘီစပင်းလေးထင်တယ်နော်ဒီလိုလေအတွင်းဘက်ကလေခွာကြတော့ကျလို့လို့များတော့အဲ့ဒီချက်ကျွေရဲ့ဟာနဲ့အကြိုင်းထားပြီးတော့ဖိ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 ချင်းကန်ထွက်တာဆိုတော့လေဒါလေးကတော့နည်းနည်းပါးပါးတော့ရှိမယ်နော်ကဲဒါလေးကအရာထင်မှမှဆိုလို့အကျေးဘေးမှာထားလိုက်တော့မယ်နော်ဒီအရာကချက်ကျွေလေးပါချက်က
ချက်ကျွေလေးတွေကအော်လာအချင်လို့ရှိရင် page မှာကြည့်ကြဦးဆက်တွေ့လို့ရအောင်နော် page က admin လေးဖြည့်ပေးလိမ့်မယ် page ကကြည့်ကြဲမကင်ဘူးနော်ကြည့်ရ page မကင်ဘူး page က admin တင်းတဲ့တယောက်ပြီးလို့ရှိရင်ဘာမှမကျန်တော့လားဒါပဲပေါ့ငါမင်းကြီးကညအိပ်ပြီးလုပ်တာဒါပဲပေါ့အေးကျေးဇူးအများကြီးတင်ပါတယ်ဒါလေးကခွေးချီရလေးပေါ့နော်ဒါလေးကဒီမင်းကြီးကဗနနာလေးစားလို့တော့6နိုင်ပါဟုတ်နော်9နိုင်6နိုင်ရစားလို့တာမနေ့3နိုင်ထိုးတယ်အေးချစ်စရာလေအရင်လာတော့ဒါပေမဲ့ဒီအချင်းပြပြမယ်နော်နည်းနည်းပပတော့လေဟို error နည်းနည်းပပပါမယ်နော်ပါတယ်ဆိုတာမသိမသားလေးပေါ့နော်ပါလို့လို့ဆိုတာ handmade ဖြစ်တဲ့အတွက်အချင်း 100% လုံးက 0 ဖြစ်အောင် 100% လုံး error ကင်းရှင်းအောင်တော့ချိုးတော့ကြိုးစားတယ်ဒါပေမဲ့နည်းနည်းလေး 20% လုံး error ပါမယ်နော် 20% ပြောတာပြောထားတာအချင်းများတော့အဖြစ်တော့ error မပါပါဘူး error ပါချင်းပြန်လုပ်တာများတယ်ဒါပေမဲ့အရင်လာတော့အဲ့ဒါလေးကဒါလေးကဖြူရောင်လေးလာလိုက်ကြလာလိုက်တာအားကြောင့်ဘူမတ်ကိုကြိုက်ကြတာကိုလာလိုက်တာဘလူလေးလာပြီးရောဘလူလေးလာမှန်းမသိဘူးနင်တို့ပဲလာနေလိုက်ဒါလေးကကလေးဓာလေးနည်းနည်းထည့်ထားတယ်နော်ကလေးဓာလေးနည်းနည်းထည့်ထားတယ်ချစ်ဖို့ပဲဒါလေးကကောတန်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 ဖုံးဝင်မယ်ဒါလေးကဝါဒါလေးကဘလင်းလေးနော်ဘလင်းပေးပါအောင်ပါကြည့်အနောက်ကနေကလေးဓာထည့်ပြီးရောဒီဟာထည့်ထားတာဒါလေးကဖုန်းစတန်လုပ်လို့ရတယ်ကိုစတန်လေးလုပ်လို့ရရဲ့ကီချင်းလေးတွေလုပ်လို့ရရဲ့เนาะဒါလေးကအော်ရာလေးတွေပါဒီရောင်လေးတွေကြိုက်တယ်လာရယ်เนาะအမင်းနဲ့အဝါဆက်တာလာရယ်เนาะလာရယ်လာရယ်ဘလင်းဘလင်းเนาะမတ်တိုက်ကအဲ့လောက်မလာတော့ဘူးဒီကောင်မတ်တိုက်ကအဲ့လောက်မလာတော့ဘူးဒါလေးကဘလင်းမှာလာတယ်မတ်မှာအဲ့လောက်မပေါ်လာဘူးမဟုတ်ဘူးပေါ့เนาะလာတော့လာရယ်ဒါပေမဲ့နည်းနည်းမမိုင်းလေးဖြစ်သွားမှာဒီလိုမျိုးလေးဒါဒီလိုမျိုးမမိုင်းလေးဖြစ်သွားမှာအားကြောင့်ဒီရကောင်လိုမျိုးဆိုလို့ရှိရင်ဘလင်းလေးဘလင်းလောက်တာမိုက်တယ်ဒါမှဒါ bling အဖက်ချင်မတူเนาะဒါလေးကကောပြင်ချင်ပြပြမခုနကဝင်စားဒီမျိုးလေးဒါဆိုမတိတာဘူးကွယ်မတိတာဒါမဲ့လုံးဝအဲ့လိုမျိုးကြည့်တော့မှနည်းနည်းပပလေးပါလာအဲ့လိုမျိုးပေါ့เนาะနည်းနည်းပပလေးပါလာတော့နည်းတော့တိခန့်ပြပါလို့ဒီမှာချစ်စရာလေးတွေ့လားအရန်တွေလာနေပါတယ်လို့ဘာလို့အဲ့လောက်ဒီလာလာလဲခွေးချီရာကဒီမှာဒီနှကောင်ပေးလို့ရတယ်ဒီ customer ဒီနှကောင်ဒီနှကုတ်ပေးလိုက်เนาะပြပေးလိုက်ဒါလေးက error တက်တာလို့ပါလို့ဒါလေးယူပြပါလို့เนาะ customer ဒီ video ကြည့်နေလို့ရှိရင်ကျဲကိုကျဲကိုယူပေးတော့ဒါလေးနော်နော်နော်ကျဲခဏနေကြာရင်ကျဲတပုတ်ပို့ပေးလိုက်ပါဒါလေးယူပေးပါလို့ဒီကောင်လေးအမှန်တကယ်ကညီမလေးဟာဒီနှစ်ခုဒါပေမဲ့ဒီကောင်လေးက error တက်တာလေအဲ့တော့ဒီကောင်လေးယူပေးပါလို့မတူအောင်ပေါ့နော်ဟမ်းမိတ်ဆိုတော့တပုံစံလေးဆိုရင်မကောင်းကွာအဲ့လိုကြအဲ့တော့ခြေပမိုးမတူတာလေးယူလိုက်နည်းနည်းမျက်စိလေးဆန်းသွားအောင်เนาะနော်နော်နော်အပေါပါခဏပို့ပေးမယ်နော်ဒါပေမဲ့အဆင်သူယူခြင်းနေဆိုလို့ရှိရင်လည်းအခြေပြန်လုပ်ပေးပါမယ်ဒါပေမဲ့ခဏတော့စောင့်ပါဒါလေးကဒါလေးလည်းလာတယ်ဗော။ဒါလေးလည်းလာတယ်ဗော။ကြည်ကြည်လေးနဲ့နော်။နည်းနည်းလေးရင်းလိုက်ရင်ပူလာမယ်နော်။နော်။အဲ့တိုင်းလေးလည်းလာလား။ငကြာနည်းနည်းလေးနည်းနည်းလေးရင်းလိုက်လို့ရှိရင်ခွာချစ်ချက်လား။ပြီးတော့မခွာဘူး။ဒါကျဲခွာလိုက်ပြီ။ဆရာကျဲပြီးခွာခိုင်းမယ်။ဒါလေးကဘလင်းဘလင်းလေး။ဟိုဟာဒီ customer မေးကြည့်ဒီကောင်ယူလားဒီကောင်ယူလားနော်။ Stanley ခုခု၃ခု choice လုပ်ခိုင်းလိုက်နော်။ customer choice လုပ်ခိုင်းလိုက်ပါ။ဘယ်တစ်ခုယူမလဲဆိုတာ။ကဲဒါလေးရလေ။ဒါလေးလည်းလာတယ်။နော်။ customer choice လို့ရတယ်နော်။အနောက်ခံတော့မတူဘူးနော်။ဒီညီမလေး choice လို့ရတယ်အကျဲ choice ခိုင်းမယ်။ညီမလေး choice ခိုင်းလိုက်နော်။ error တက်တာလို့ခိုင်းလိုက်။ဒါလည်းလာရော။အပြာလာတယ်နော်။အပြာလာတယ်။ဒီရပါရင် customer အမှန်တကယ်တော့ customer လေးရဲ့ color ရွေးချယ်မှုမှာပိုလာတာ။အကျဲလောက်တာလာတာ။ customer လေးက color လေးတွေရွေးတာကလာတာ။ဒါလေးရော။ဒါလည်းလာတယ်။ဒါလေးကငငယ်လေးမပေါ်ဘူး။မပေါ်ဘူးဆိုတာလည်းမဟုတ်ဘူး။ပေါ်လားဆိုတာလည်းမပေါ်ဘူး။အဲ့လိုမျိုးလာတာ။ဘယ်လိုလာမှန်းမသိဘူး။မပြောတတ်ဘူး။အဲ့ဒီမှာနောက်တစ်ကောင်ရှိတယ်။လာခဲ့နေလို့နောက်ကောင်။ဒါလေးကပိုင်ရှင်မရှိဘူး။မရှိဘူး။ရှိတယ်လေ။ဟောပိုင်ရှင်မရှိဘူး။ပိုင်ရှင်ရှိတယ်။ဘာမှမဟုတ်တော့ဘူး။ဘာမှမဟုတ်တော့ဘူး။ဒီမှာလေးဘယ်လိုလေးမှမသိဘူး။ပေါ်လားဆိုတော့လေပေါ်တယ်။မပေါ်ဘူး။ပေါ်တယ်လည်းမဟုတ်ဘူး။မပေါ်ဘူးလည်းမဟုတ်ဘူး။မသိဘူး။သူကလည်းသူလာတယ်။ဒါလေးခဏလေးပြီးတော့မှဒီနေ့ကနေဆက်လက်ရှင်းမယ်။ဒါလေးကပါလိမ့်မယ်မသိဘူး။ဒါလေးကဟဲ့နင်တို့နောက်ကောင်ကလေရော့။အောင်ပြီးကောက်ပတ်စားပေးမယ်။ဒါလေးချစ်စရာလေးဒါလေးချစ်စရာလေးဒါပေမဲ့အနောက်ကဟာကစန့်ကျင်ဘက်အပိုင်းအောင်လို့ဖြစ်လိုက်ရင်ပူလာပါမယ်နော်နော်ဒါပေမဲ့လာလေတွက်နေတူလာလေလာလိုက်တော့ဒါလေးကဖတ်ဖို့ဆိုရင်ဒီကောင်ကဘာနဲ့ဆက်လိုက်တာလဲပယ်ရတော့ပယ်ရတော့နေစားဒါအစိမ်းရောင်ဒီအရှိကနည်းနည်းနှုတ်တယ်ဒီအနောက်ကနည်းနည်းလေးဟွာရင့်နှုတ်ရင့်ရင့်ချင်နေရတယ်ဒါပေမဲ့တော့ထပ်ထပ်မရအောင်နော်တစ်ခေါက်လေးဒီကကိုပါတာကိုဆက်တဲ့ကာလာကိုပါတာကိုမမတ်မိဒါလေးက LED တွေထည့်မှလားမသိဘူးဟုတ်တယ်ကြည့်ရလေးမလေးလာနေလိုက်တာနေလို့လေနောက်တစ်ခါရှိသေးတယ်ဒီမှာဒါလာနေလိုက်တာဘာလို့အဲ့လောက်လာနေအောင်နော်ဟဲ့
ဖြစ်စရာလေး customer ရဲ့ကာလာရွေးချယ်မှုတွေကအရင်နေလာနေဒါလေးကဒါလေးကခရမ်းရောင်လေးဒါလေးကပြီးရင် corpus စားရောင်မငါကိုအဲ့ခုရှိရမှာ corpus စားရောင်အမုန်းဆုံးအရင်စားရခက်တယ်နော်ဒါလေးကခရမ်းရောင်လေးချင်းဟိုအောင်ပုံမိုက်တယ်နော်ဒီဒီဒီဩဒါက bling ဒါ bling မှတ်နေမတူတခြားစီဒါကတော့ဟိုပါပေါ့ဘာမှမသိတဲ့အောင်လေးဒါလေးကတော့ပိုင်ရှင်မရှိဘူးဒါပုံနေရဲ့အရာလေးနဲ့လုပ်ထားဒီရောင်လာတယ်နောက်နေ့ဒီအရာလေးလုပ်ပြီးလို့ရှိရင်ဒါလေးကခရမ်းရောင်လေးခရမ်းရောင်လေးခရမ်းရောင်လေးရဲ့ဒါကအမဲရောင် all type all black မဲရောင်လေးရဲ့ပြီးလို့ရှိရင်ဒါကပါလေဩဒါလေးကစက်တယ်ဟေးဒါလေးလည်းလာတယ်ဒါလေးလည်းလာတယ်ဒါလေးက Stanley နော်အနောက်ကဒိုင်မွန်ကလေးတာတုံးထားအနေမထိုင်ဘူးဒိုင်မွန်ကလေးတာဒါလေးက Stanley လုပ်မှာပြီးလို့ရှိရင်အဝါအကြည်လေးနဲ့ဟဲ့ချစ်စရာလေးဟာလေးချစ်စရာလေးဒီချစ်စရာလေးဒီနော်အရန်နေချစ်စရာကောင်းပြတယ်ဒါလေးဒါလေးကတိတ်မပေါ်တော့ဒီကောင်လေးကအစိမ်းရောင်လေးဖြစ်ပြီးအဝိုင်အောင်လေးလာဆိုလာတယ်နော်ဒါလေးကတော့ပိုင်ရှင်မရှိဘူးပုံနေရဟာလေးအဲ့ဟိုကဖြော်ထားနှမျောလို့ဆိုပြီးအကျဲလုတ်လိုက်တာဒါကအမေอ่ะလာလိုက်တာဒီအောင်ရမ်းလာတယ်ဒီအောင်ရမ်းလာတယ်ဒီမှာနောက်တစ်ခုချစ်စရာလေးဒါကပါလေဒါကနည်းနည်းကြာဒါမယူတော့ဦးနေဒါယူတော့ရောက်ပြစ်လိုက်တော့တက်တန်ကုန်ပါပြီပြစ်လိုက်တော့ဒီမှာနော်ချစ်စရာပြီးတော့ဒါလေးပါ Okay ဒါလေးလည်းလာတယ်ချစ်စရာလေးကလေးဒါလေးနဲ့ပြီးပြီးဒါပြီးတော့နောက်တစ်ခုချက်တယ်ဟဲ့ဒီရောင်လာတယ်ချစ်စရာလေးဒီမှာချစ်စရာလေးဦးဦးလေးအဝါရောင်လေးဒီကပါအဝါလို့ခရမ်းလို့အရန်ကြိုက်တယ်ကစတမာလည်းကိုယ်နဲ့အကြိုက်ချင်းပြီးခရမ်းနေကြည့်မှာကြာ Okay ပြီးပြီးလို့ရှိရင်ဒီတော့မိတ်ကက်ဆက်နည်းလေးလမ်းဖယ်ဒါမိတ်ကက်ဆက်နော်မိတ်ကက်ဆက်ဒီနာဟာရကောပစာရောက်တယ်မှာနော်မိကက်ဆက်ပြီပါ brush ထည့်မယ်နှာခမ်းတွေထည့်မယ်ဒါထည့်မယ်ဒါကကြတော့အဖုံးလေးနဲ့တော့ပေါ့နော်ဒါပေမဲ့ဒီကောင်ကကြတော့ဒီရုံးခွက်ကကျအဖုံးထည့်ပေးလိုက်မယ်နော်ပိတ်ချင်လို့ရှိနေရကျွန်တော်ကပလဲတစ်ခုထည့်ပြောကြည့်ဒါမိကက်ဆက်လေးဒီဟာကြီးအဖုံးလေးထည့်ပေးလိုက်မယ်နော်မလိုချင်လို့ဆိုရင်တော့ထပ်ထားလိုက်ဥမာမိကက် brush မထည့်ပဲနဲ့ရုံးခွက်နေနဲ့တော့မယ်ဆိုလည်းရကျွန်တော်ကပလဲလုံးလေးထည့်ပေးလိုက်မယ်နော်ဒါလေးကမိကက်ဆက်ကလေးပါလို့ရှိရင်ရွှေရံဟာနမေလေးနဲ့ပတ်တီပလဲဆန်ပေးတာလေဒီနေ့ကတော့ဒီလောက်ပါပဲ။ဒီနေ့ကတော့ဒီလောက်ပါပဲ။အားကြီးပဲ။အားကြီးပဲ။ဒီလောက်ပါပဲ။ချစ်စရာလေး။နောက်ဆုံးဒါလေးနဲ့ပိတ်မယ်နော်။ဒါလေးအရင်လာတယ်။အရင်ကြိုက်ဒီကောင်ကပဲ။ Okay ဒီနေ့ကတော့ဒီလောက်ပါပဲ။ကျေးဇူးများတင်ပါတယ်။ See you ။